ရနေ့ရန်ကုန်မြို့ဖုံးသတင်းဆောင်ကနေဥစွာတင်ပြမယ့်သတင်းကတော့အပြည်ပြည်ဆိုင်ရာထေရဝါဒဗုဒ္ဓသာသနာပြုတက္ကသိုလ်ကောင်စီဩဝါဒစတရာဆရာတော်ကြီးများထံမှဩဝါဒခံယူပွဲကျင်းပတဲ့သတင်းဖြစ်ပါတယ်။သာသနာရေးနှင့်ယဉ်ကျေးမှုဝန်ကြီးဌာနအပြည်ပြည်ဆိုင်ရာထေရဝါဒဗုဒ္ဓသာသနာပြုတက္ကသိုလ်ကောင်စီကဩဝါဒစတရာဆရာတော်ကြီးများထံမှဩဝါဒခံယူပွဲအခမ်းအနားကိုဇန်နဝါရီ9ရက်မွန်းလယ်တနင်္လာရန်ကုန်တိုင်းဒေသကြီးမယန်းကုန်းမြို့နယ်အပြည်ပြည်ဆိုင်ရာထေရဝါဒဗုဒ္ဓသာသနာပြုတက္ကသိုလ်ဘာဝနာမဟာသဘာတရားထိုင်ခန်းမှမှကျင်းပကြောင်းသိရပါတယ်။အခမ်းအနားသို့အပြည်ပြည်ဆိုင်ရာထေရဝါဒဗုဒ္ဓသာသနာပြုတက္ကသိုလ်ဩဝါဒစတိယအဖွဲ့ဥက္ကဋ္ဌတက္ကသိုလ်အဓိပတိနိုင်ငံတော်တန်ခမဟာနာယကအဖွဲ့ဥက္ကဋ္ဌအဘိဓဇမဟာရထာဂုရုအဘိဓဇအကမဟာတတ္ထမဇောတိကဒေါက်တာဘတ်ထနာကုမာရာဘိဝင်သားနှင့်တက္ကသိုလ်ဩဝါဒစတိယအဖွဲ့ဒုတိယဥက္ကဋ္ဌတက္ကသိုလ်ဒုတိယအဓိပတိနိုင်ငံတော်တန်ခမဟာနာယကအဖွဲ့အကျိုးတော်ဆောင်ဆရာတော်အကမဟာပန္နိတာအကမဟာတတ္ထမဇောတိကတစဒေါက်တာဘတ်တန်နာစံဒီမှာဖိဝင်သားအမှုပြုသောဩဝါဒစတိယအဖွဲ့ဝင်ဆရာတော်ကြီးများကြောက်ရွံ့တော်မူကြပြီးအပြည်ပြည်ဆိုင်ရာထေရဝါဒဗုဒ္ဓသာသနာပြုတက္ကသိုလ်ကောင်စီဥက္ကဋ္ဌသာသနာရေးနှင့်ယဉ်ကျေးမှုဝန်ကြီးဌာနပြည်အောင်စုဝန်ကြီးဦးကိုကိုနှင့်အပြည်ပြည်ဆိုင်ရာထေရဝါဒဗုဒ္ဓသာသနာပြုတက္ကသိုလ်ကောင်စီဝန်များတာဝန်ရှိသူများတက်ရောက်ကြရလို့သိရပါတယ်။အစီအစဉ်အရနိုင်ငံတော်တန်ခမဟာနာယကအဖွဲ့ဥက္ကဋ္ဌဒေါက်တာဘတ်တန်နာကုမာရာဖိဝင်သားထံမှ၅ပါးသီလခံယူဆောက်တည်ကြပါတယ်။အဲ့ဒီနောက်အပြည်ပြည်ဆိုင်ရာထေရဝါဒဗုဒ္ဓသာသနာပြုတက္ကသိုလ်ကောင်စီဥက္ကဋ္ဌသာသနာရေးနှင့်ယဉ်ကျေးမှုဝန်ကြီးဌာနပြည်အောင်စုဝန်ကြီးဦးကိုကိုကဩဝါဒစတိယအဖွဲ့ထံမှဩဝါဒခံယူနိုင်ရေးအတွက်သာသနာရေးဆိုင်ရာများလျှောက်ထားပါသည်။အဲ့ဒီနောက်အပြည်ပြည်ဆိုင်ရာထေရဝါဒဗုဒ္ဓသာသနာပြုတက္ကသိုလ်ဩဝါဒစတိယအဖွဲ့ဥက္ကဋ္ဌတက္ကသိုလ်အဓိပတိနိုင်ငံတော်တန်ခမဟာနာယကအဖွဲ့ဥက္ကဋ္ဌဆရာတော်ဒေါက်တာဘတ်တန်နာကုမာရာဘိဝင်သားဒုတိယဥက္ကဋ္ဌတက္ကသိုလ်ဒုတိယအဓိပတိနိုင်ငံတော်တန်ခမဟာနာယကအဖွဲ့အကျိုးတော်ဆောင်ဆရာတော်ဒေါက်တာဘတ်တန်နာစန္ဒီမာဘိဝင်သားနဲ့တက္ကသိုလ်ဩဝါဒစတိယအဖွဲ့ဝင်ဆရာတော်ကြီးများကဩဝါဒကထာများအတိအထိမွှကြားချီးမြှင့်တော်မူကြတယ်လို့သိရပါတယ်အဲ့ဒီနောက်ကြောက်ရွံ့တော်မူလာကြတဲ့အပြည်ပြည်ဆိုင်ရာထေရဝါဒဗုဒ္ဓသာသနာပြုတက္ကသိုလ်ရဲ့ဩဝါဒစတိယဆရာတော်ကြီးများအားနဝကာမနှင့်လူဝဲဝိထုပစ္စည်းများဆက်ကပ်လှူဒန်းကြပြီးဒုတိယဥက္ကဋ္ဌဆရာတော်ဒေါက်တာဘတ်တန်နာစန္ဒီမာဘိဝင်သားထံမှအနုမောဒနာတရားနာကြကာရေဆက်သွန်းလောင်းအမျှပေးဝေကြရလို့သိရပါတယ်ရှင်။ဒီသတင်းကိုတော့အောင်မြင့်ကပေးပို့ထားတာပဲဖြစ်ပါတယ်ရှင်။ဆက်လက်တင်ပြမယ့်သတင်းကတော့နိုင်ငံတော်ဝန်ကြီးချုပ်ဗိုလ်ချုပ်မှုကြီးမေအောင်လိုင်ရဲ့လမ်းညွှန်အမှာစကားထပ်ဆင့်ရှင်းလင်းတဲ့သတင်းဖြစ်ပါတယ်။နိုင်ငံတော်စီမံဥချိုရေးကောင်စီဥက္ကဋ္ဌနိုင်ငံတော်ဝန်ကြီးချုပ်ဗိုလ်ချုပ်မှုကြီးမေအောင်လိုင်ရဲ့လမ်းညွှန်အမှာစကားအားရန်ကုန်တိုင်းဒေသကြီးဝန်ကြီးချုပ်ဦးစိုးသိန်းကတိုင်းဒေသကြီးအစိုးရအဖွဲ့ဝန်ကြီးများတိုင်းစင်ဌာနဆိုင်ရာတာဝန်ရှိပုဂ္ဂိုလ်များကိုထပ်ဆင့်ရှင်းလင်းခြင်းအားတိုင်းဒေသကြီးအစိုးရအဖွဲ့ဝန်မင်္ဂလာခမ်းမတွင်ဇန်နဝါရီလ10ရက်နေ့နက်ပိုင်းကကျင်းပကြောင်းသိရပါသည်တိုင်းဒေသကြီးဝန်ကြီးချုပ်ကထပ်ဆင့်ရှင်းလင်းရာတွင်85နှစ်မြောက်စင်ရဲဒုလူလက်ရေးနေအခမ်းအနားကိုအောင်မြင်စွာကျင်းပနိုင်ခဲ့ခြင်းဟာနိုင်ငံတော်စီမံဥချိုရေးကောင်စီနဲ့ဆိုရအဖွဲ့ရဲ့ထင်ရှားသောတပိုင်းမှတ်ချက်တင်နိုင်ခဲ့တဲ့အခမ်းအနားတစ်ခုဖြစ်ပြီးဝါဝကျိုးပန်းဆောင်ရွက်ပေးခဲ့ကြသူများအားလုံးကိုကျေးဇူးတင်ရှိပါကြောင်းနိုင်ငံဖွံ့ဖြိုးတိုးတက်ရေးအတွက်နိုင်ငံရေးအီမန်ချန်နဲ့အမျိုးသားရေးအီမန်ချန်များချမှတ်ဆောင်ရွက်လျက်ရှိရာလက်ရှိအခြေအနေအထက်အစားပေါင်းများစွာတာယာဝါပြောတိုးတက်ရန်အခွင့်အလမ်းရှိသည့်ဖြင့်တိုင်းပြည်တာယာဝါပြောရေးအတွက်မိမိတို့အနေနဲ့မဆုံးမနေတော်ဆဲလုံလာများဖြင့်စိတ်တဘောထားကြီးစွာစိတ်ရှိတီးခန့်စွာဖြင့်ဆောင်ရွက်ရန်လိုကြောင်းအလားတူတိုင်းဒေသကြီးဖွံ့ဖြိုးတိုးတက်ရေးလုပ်ငန်းများအားလုံခြုံရေးအတွင်းမှအသုံးချဆောင်ရွက်နိုင်ခဲ့သဖြင့်အောင်မြင်မှုများရရှိခဲ့ခြင်းဖြစ်ကြောင်းတရားဥပဒေစိုးမိုးရေးတွင်လည်းတိုင်းဒေသကြီးအတွင်းစောလင်စွာဆောင်ရွက်ခဲ့ခြင်းကြောင့်တည်ငြိမ်မှုများရရှိခဲ့ခြင်းဖြစ်ကြောင်းရှေ့ဆက်ပြီးလည်းခိုင်ခိုင်မာမာဖြစ်အောင်ဆောင်ရွက်သွားကြရန်မှာကြလို့ကြောင်းပြောကြားပါရယ်တိုင်းဒေသကြီးအတွင်းရှိဝင်ကြီးချုပ်ဥပအဝင်ဝင်ကြီးများတိုင်းစင်ဌာနဆိုင်ရာတာဝန်ရှိပုဂ္ဂိုလ်များအနေနဲ့ဒေသဖွံ့ဖြိုးရေးနယ်မြေတည်ငြိမ်အေဂျင်စီနဲ့တရားဥပဒေစိုးမိုးရေးဘဏ်ခေစီမံချက်များအသေးစားအငွေစားနှင့်အလတ်စားစီးပွားရေး MSME များဖွံ့ဖြိုးတိုးတက်ရေးစိုက်ပျိုးမွေးမြူရေးဖွံ့ဖြိုးတိုးတက်ရေးဒေသအလိုက်ဝန်ဆောင်မှုလုံးမှုရှိစေရေးစိုက်ပျိုးထုတ်လုပ်ရန်စီထွက်သီးနှံများစိုက်ပျိုးထုတ်လုပ်ရေးပညာရေးနှင့်ကျန်းမာရေးကဏ္ဍများဖွံ့ဖြိုးတိုးတက်ရေးနေအောင်ကြည်စွမ်းရည်သုံးလျှက်စစ်ထုတ်လုပ်ခြင်းလုပ်ငန်းများဖြင့်မြေရည်တင်စိုက်ပျိုးရေးဒေသအလိုက်ရင်းနှီးမြှုပ်နှံမှုနှင့်အလောက်ကရရှိရေးလုပ်ငန်းများတွင်ကဏ္ဍအလိုက်ပူးပေါင်းပါဝင်ပေါင်းစပ်နေတဲ့ဆောင်ရွက်ကြရန်တို့အတွက်နိုင်ငံတော်ဝန်ကြီးချုပ်ရဲ့လမ်းညွှန်အမှာစကားအားထပ်ဆင့်ရှင်းလင်းပြောကြားပါရယ်။အဒီနောက်တိုင်းဒေသကြီးအစိုးရအဖွဲ့အတွေ့အကြုံမှဦးညင်ညင်းမင်းကနိုင်ငံတော်ဝန်ကြီးချုပ်ရဲ့လမ်းညွှန်အမှာကြားအားပါဝါပိုက်ဖြင့်ထပ်ဆင့်ရှင်းလင်းတင်ပြပါရယ်။အဒီနောက်တိုင်းဒေသကြီးဝန်ကြီးများနဲ့တိုင်းစစ်ဌာနဆိုင်ရာများမှတာဝန်ရှိပုဂ္ဂိုလ်များကလုပ်ငန်းကဏ္ဍအလိုက်ဆောင်ရွက်ပြီးစီမှုဆောင်ရွက်ဆဲနဲ့ဆက်လက်ဆောင်ရွက်မဲ့လုပ်ငန်းများအားရှင်းလင်းတင်ပြပါရယ်။
အဒီနောက်တိုင်းဒေသကြီးဝန်ကြီးချုပ်ကနိုင်ငံတော်စီမံဥဆိုရေးကောင်စီဥက္ကဋ္ဌနိုင်ငံတော်ဝန်ကြီးချုပ်ဗိုလ်ချုပ်မှုကြီးမေအောင်လှိုင်ရဲ့လမ်းညွှန်အမှားစကားများကိုအားထုတ်ကြိုးပမ်းလည်လာဆောင်ရွက်ပြီးလုပ်ငန်းကဏ္ဍအလိုက်စနစ်အစဖြင့်ဝန်ဝန်ကပေါက်ဆက်ညီနံဆောင်ရွက်ပြီးရည်မှန်းချက်များအောင်မြင်အောင်ကြိုးစားပေးကြရန်ပြောကြားခဲ့ကြောင်းသိရပါသည်။ဒီသတင်းကိုတော့အစမ်းကြောကပေးပို့ထားပဲဖြစ်ပါရဲ့ရှင်။နောက်ဆုံးတင်ပြမယ့်သတင်းကတော့မြို့တော်တန်ရှင်းတာယာတဲ့ရည်လုပ်ငန်းများရန်ကုန်မြို့တော်ဝင်ကွင်းစင်းစစ်ဆေးတဲ့သတင်းဖြစ်ပါသည်။ရန်ကုန်တိုင်းဒေသကြီးစီပင်သာရေးဝန်ကြီးရန်ကုန်မြို့တော်စီမံသားရေးကော်မတီဥက္ကဋ္ဌအမျိုးတော်ဝင်ဦးဖိုးထေဟာဒုတိယမြို့တော်မှူးဦးညီညီအတွင်းရေးမှူးဦးညွန့်ဖေနဲ့ကော်မတီဝင်များဌာနမှူးများတာဝန်ရှိသူများလိုက်ပါကဇန်နဝါရီ9ရက်နေ့နက်ပိုင်းကလှိုင်မြို့နယ်စနေရက်ကွက်ပါရမီလန်းရှိပြည်လန်းနဲ့ရန်ကုန်တက္ကသိုလ်လှိုင်နေမြေအဝင်လမ်းကြားလမ်းသာတိုးချဲ့ကွန်ကရစ်ခင်းချင်းနေမှုကို၎င်းအလုံးမြို့နယ်မင်းရဲကျော်စားလမ်းနဲ့ဗဟိုလမ်းတောင်တကုံမြို့နယ်မိုင်းတာကွင်းမြို့မကွင်းများသို့တွားရောက်ပြီးကွင်းတွင်အယောင်ပြဝဲများ၊ကုန်စီပြဝဲများပြသနိုင်ရေးအတွက်တန်ရှင်းတာယာတည့်ရည်မျက်ပြင်ချုံတဲ့များရှင်းလင်းပြီးမြင်းကြီးပြုပြင်ဆောင်ရွက်နေမှုတို့ကိုကြည့်ရှုစစ်ဆေးကသက်ဆိုင်ရာတာဝန်ရှိသူများနဲ့ပေါင်းဆက်ညီနိုင်ဆောင်ရွက်သွားရန်မှာကြားရလို့သိရပါရဲ့ရှင်။ဒီသတင်းကိုတော့မိုးမြင့်မောင်နဲ့တပ်မောင်တို့ကပေးပို့ထားတာပဲဖြစ်ပါတယ်။